ကဲပွဲရပထမချိန်စရမနော်โอเคပထမချိန်စနေပါပြီခင်ဗျာအခုကြတော့ဒါဘရောနေကာတော့ဖိုက်တာပါအလုံးမသားတယ်ကွာလောင်းဖြတ်လောင်းသွားလောင်းလာတယ်ပြီးတော့ရတယ်ပါဆိုတော့လည်းလီးလိုမျိုးပဲနေတော့တွေရတယ်တနေကောဖျက်နေတယ်ငါပြီးတော့ရတာငါလည်းအုပ်လိုမျိုးနေတော့ထိုင်မောက်ပါစေလို့စတောင်းပေးပါတယ်လို့စပတ်တရားပြတရားဖြတ်နေလီးလို့တို့ရအားရောပြရတယ်ဒီမှာကင်မရာတွေကဆောက်ကုန်ပြီခြေပြီးခြေရတယ်ခြေပြီးအေးထိုင်မောက်ကိုမောက်တို့အလီးတွေကနောက်တော့လာပြန်ပြီတရားလာငါတရားပဲဆဲရမယ်လားအစချင်းကောင်းဟုတ်ထိုင်ကိုမောက်တို့ထိုင်ကိုမောက်တို့ထိုင်စခွဲတို့ကွက်တယ်ပြတယ်ထမ်းအကွက်တယ်ပြတယ်နောက်တရားလာပြန်ပြီးဖြတ်ပြန်ပြီကွာလီးတယ်ဖြစ်ကုန်ပြီလို့ကွက်တယ်ပြတယ်ထမ်းတယ်ကွက်တယ်ပြနေပါတယ်အခုကျတော့မောင်ကြိုက်เก็บตลอดนะเก็บขาโอเคထိုင်ပြပါလေမောက်ကြိုက်အော်ရမောက်ကြိုက်ပွဲဒီပြည့်စတယ်whatထိုးတာဆက်ထိုင်ဆောက်ခွဲထိုးအပတ်ဆောင်ကောင်းတယ်ကွာဆောင်ကောင်းတယ်ကွာตัวนี้ပွဲပါကွာပါတယ်ဒီမှာတန်းနေဆက်ပါပြီခင်ဗျာလက်ကြည့်တော့ပထမရှိရတော့ပြီးတော့မှာပဲကဲဒုတိယချစ်ပြောင်းစားနေမှာပေါ့တော့နော်ကဲဒုတိယချစ်ပြောင်းစားနေပါပြီကဲထိုင်ဆောက်ခွဲထိုးဖြတ်တယ်လူကဖြတ်လီးလိုမျိုးပဲကွာရတယ်ပါဆိုမှလည်းဖြတ်သွားဖြတ်လာအစ်မအေးပဲငါဖောင်းနဲ့ကောက်ပေါလာလို့ဖြစ်တယ်အယုံနောက်တယ်မှာပြင်မလားခြေပြီးခြေရပြောင်းလာတယ်ကွက်တယ်လာတယ်အဲ့ကိုမောက်ထိုးနိုင်မှရမယ်နော်ဒါပဲလိုက်တယ်နော်ခွင့်ရယူတာဗျာ က
လူအောင်မှာဖင်နေပါပြဲတယ်အုပ်လိုမျိုးဖြတ်လာပြန်ပြီနာလေအဲ့ရနေစေတော့ဆန္ဒဆောက်ပြထိုးတာကွာဆန္ဒအမှားနဲ့ထိုးတယ်အမှားနဲ့ထိုးတော့ဌာနဆောက်ပြထိုးထိုင်းဝင်သက်ပြီးတော့မရဲထိုင်းကစပ်ပါတိုင်းအမယူပြီးတော့ကျတော့မရဲနောက်ဆက်ချီဒီတပြားချီစားရမယ်ပပြေးထိုင်းပပြေးနေတယ်အမယူပြပပြေးနေတယ်မတာပြီးဆိုတော့တိုင်ပတ်ပြေးလို့မယ်တော့အမမေချုပ်ပါချုပ်ချင်တာဘယ်အားမလေးတော့ချုပ်ပါအမတာပြီးဆိုတိုင်ပတ်ပြေးတော့မယ်ဒီပတ်ပြေးပြီးထိုင်ဖပ်ပတ်ပြေးပြီးကြီးအမတာပြီးဆိုနောက်ဆောက်ထိုးမယ်ပတ်ပြေးမယ်ဒါပဲရှိတယ်ပတ်ပြေးမှာပဲပြေးပြီးပတ်ပြေးပြီးနောက်ဆက်ပတ်ပြေးပြီးအရက်စေတာနဲ့ပတ်ပြေးရက်စေတာနဲ့ပတ်လည်းပတ်ပြေးပတ်ပြေးပြီးနိုင်မဲ့ကောင်းတယ်ဗျာထိုင်းကလုံးမလားကောင်းတယ်ဆက်ချင်းအမနဲ့တာပြီးဆိုပတ်ပြေးခိုင်းပတ်ပြေးပြီးတော့ကွာခိုင်းလိုက်တယ်အလုံးမပတ်ပြေးတယ်ကွာမဆာတော့ပတ်ပြေးပြေးပြီးတော့နိုင်ပါပဲပတ်ပြေးပြီးတော့နိုင်ပါပဲအကျဲလဲဆွေတယ်ဆိုတော့ပတ်လည်းပတ်ပြေးတယ်ဆိုတော့ထမ်းထိုက်တာတွေမျိုးပဲပတ်ပြေးပြီးတော့နိုင်တာပဲလို့ပြောတာပဲဆောက်ပတ်တာပြောင်းလိုက်တဲ့ဟုတ်ကဲ့မလားစစ်ပါပတ်ပြေးပြီးတော့